ဗဒေါ်လာဟင်းတက်တဲ့ဘက်မှာတော့အရင်ကထက်ကိုညီညွတ်မှုဆိုတာကိုပို့ပြီးတော့ပြနိုင်တယ်မယုံရင်ကြည့်ပါဒီရက်ပိုင်းအတွင်းမှာဒီရက်ပိုင်းအတွင်းမှာပေါ့နော်ကတ်ပြီးတော့ကိုဘလောက်ညီညွတ်တယ်ဆိုတာကိုထပ်ပြဖို့လာပါလိမ့်မယ်အပြည်သူလူထုကလည်းဒီဒေါ်လာရဲ့အရေးသူတို့ထောက်ခံတယ်ဆိုတာကိုပြတော့ပြမယ်ခင်ဗျားပြောရမှာနော်နံပါတ်1ကိုမေးကိုနဲ့နံပါတ်2ဒေါက်တာဆဆခင်ဗျားတို့နှစ်ယောက်ပြောရမယ့်စကားတခွန်းလည်းရှိတယ်ຫນွေဦးဒေါ်လာရေးတူမမောင်ဆောင်ကမောင်နှကလုံးဝထောက်ခံတယ်ဒီတခုံးပဲပြောလိုက်ຫນွေဦးတော်လိုင်းကြီးကအညာပြီးသွားလိမ့်မယ်စကိုင်းတိုင်းတစ်တိုင်းလုံးငွေမရှိဘူးအကုန်လုံးကမွဲနေကြပြီအကုန်လုံးက3နှစ်တိတိတောက်ခံရတာအကုန်ဆင်းရဲကုန်ကြပြီเนาะငွေရှိတာကအဲ့ဒီအခွန်ကောက်လို့ရတာဟာကဘာပေးတဲ့အလူတန်းနဲ့ NLD တွေလက်ထဲမှာ NLD အမှတ်တွေလက်ထဲမှာအဲ့တော့ကျွန်တော်ပြောချင်တာတိုက်ပါလားတိုက်ရင်တတိရှိရှိကျွန်တော်လို့ NLD မှာစီရမ်လုပ်လိုက်တော့စင်ပြေပြေကိုခင်ဗျားတို့ဆင်းခဲ့တော့အားလုံးပဲမင်္ဂလာပါဒီနေ့မှာတော့ဒေါအောင်ဆန်းစုကြည်ပြီးလျင်မြန်မာပြည်သူတွေရဲ့လေးစားအားထားရတဲ့ကိုမင်းကိုနိုင်အနေနဲ့နောက်တစ်ပတ်ထဲစောင့်ကြည့်ပြည်သူဟာညီညွတ်နေပြီလို့ပြောနေမဲ့အစားအညာကဘိုးလကားနဲ့မောင်ဆောင်ခါကိုလုံးဝထောက်ခံတယ်လို့ပြောလိုက်ပြီဆိုပါအညာကတော်လန်ရဲ့အချိန်ပြန်လဲဥမော့လာပြီးကွဲသိမ်းသွားနိုင်ကြောင်းရဲဘော်ကပြားမှထောက်ပြလိုက်တဲ့ရုပ်တံကိုတင်ဆက်ပေးခြင်းပါတယ်ရဲဘော်ကပြားမှအညာတော်လန်ရဲ့ဤနေဒီမှာအညာကပြည်သူတွေမွဲပြကြနေသည့်အတွက်ထောက်ပြထားပြီးတော်လန်ရေးရန်ပုံငွေတွေကိုစုပ်ကင်ထားတဲ့ NLD ခေါင်းဆောင်တွေအနေနဲ့လည်းယခုချိန်မှာမြေပြင်သို့ဆင်းလာသင့်ပြီဖြစ်ကြောင်းထောက်ပြသွားသလိုကိုမင်းကိုနိုင်ရဲ့ပြည်သူတွေညီညွတ်နေပြီဆိုတဲ့စကားလုံးအစားအညာကဘိုးနဂါတက်တွေကိုထောက်ခံပါလို့ပြောမိဆိုပါအညာတော်လန်ရေးပုံမှုအောင်မြင်လာဖြစ်ကြောင်းတွေပါထောက်ပြသွားသည်မူအဆုံးထိနားဆင်ပေးကြဖို့တောင်းဆိုလိုက်ပါတယ်ခင်ဗျဘက်မှာလူတိုင်းသိတဲ့နာမည်ကျွန်တော်နာမည်ပြောရင်ဘယ်ကနေဖြစ်ကုန်မှာဆိုတော့နာမည်ထဲမှပြောတာသူတို့စီကထွက်တဲ့ခါကျတော့ဒီသူတို့စီကမနေနဲ့တဲ့သူငကားစီသွားပြီးတော့ခိုးလုံးမအောင်လဲငကားနဲ့ပေါင်းမအောင်လဲသူသဘောမတူသူတို့စီမှလည်းမနေနဲ့ဒီပြဿနာတွေကကျွန်တော်တို့အညာမှာအကြီးကျယ်ဖြစ်နေတာအခုအဲ့ဒါကြောင့်မလို့ညီနောင်သုံးပေါ်လည်းပြောပြီးပြီနော်ပရိုဆော့ခွဲဒူးမင်းကရင်ဥက္ကဋ္ဌလည်းပြောပြီးသွားပြီဒီမှာကနိုင်ငံရေးစီးရေးပြူဟာအရွေးရလုံးဝမရွေးဘူးကဲလုံးဝမရွေးဘူးအဲ့တော့ကျွန်တော်ပြောမယ်မောင်ဆောင်ကလွန်ခဲ့တဲ့နှစ်ပတ်ကသူသတင်းနဲ့မေးမြန်းခန်းမှာမောင်ဆောင်ကပြောရတာရှိတယ်နော်ဒီဗမာပြည်ရှိတဲ့လားဆိုတော့မေခွန်းနဲ့ပတ်သက်ပြီးမောင်ဆောင်ကဆွေးနွေးသွားတယ်ကျွန်တော်ကတော့အဲ့ဒါကိုတရားတရားထောက်ခံတယ်မောင်ဆောင်ကလည်းသူပြောသားတယ်နော်မကွေးမန္တလေးနော်စကိုင်းအဲ့ဒီမှာတပ်ဦးခေါင်းဆောင်တွေရှိတယ်သူတို့ကလည်းပွင့်ပွင့်လင်းလင်းပြောသင့်ပြီတဲ့တပ်ဦးခေါင်းဆောင်တွေကိုမောင်ဆောင်ကပြောသွားတယ်နော်ပွင့်ပွင့်လင်းလင်းပြောသင့်ပါတယ်တဲ့ရှိသင့်ရင်လည်းဗမာပြည်နဲ့ရှိသင့်ရင်လည်းရှိသင့်တယ်မရှိသင့်ရင်လည်းမရှိသင့်ဘူးဗောတဲ့ကျွန်တော်တို့ BBL 2တဲ့သဘောနဲ့တော့ဆုံးဖြတ်လို့မရဘူးတဲ့ဒါအများသဘောတူမှဆုံးဖြတ်လို့ရမှာဆိုအဲ့ဒီလွန်ခဲ့တဲ့နှစ်ပတ်က2024နယူးဂျီးယားမှာအဲ့ဒီ like ကလေးကိုပြန်ကြည့်ပေးကြသားပါဗျာမောင်ဆောင်ကလေးတော်လိုက်တာစကားပြောသွားတာသူပြောတာရှင်းရှင်းလေးပဲရှိသင့်ရင်လည်းရှိသင့်တယ်ဗောတဲ့မရှိသင့်ရင်လည်းမရှိသင့်ဘူးဗောတဲ့ဒါကိုပွင့်ပွင့်လင်းလင်းထုတ်ပြောဖို့လိုတယ်တဲ့မကွေးရှိတယ်စကိုင်းရှိတယ်မန္တလေးရှိတယ်အားလုံးတော်လိုက်ရေးအဖွဲ့တွေစကိုင်းမှာတော့ဘုံကားတော့ပြောင်းပြောပြီးသွားတာဘုံကားကပြောပြီးလာကြပြီကျွန်တော်ထောင်းအထွက်ပြီးဆိုအခုဆဲလာပြေသွားပြီပေါ့ကျွန်တော်အဲ့ဒီတည်းကစပြီးတော့ဗီဒီယိုဒီ like ကိုကြည့်တဲ့ကကျွန်တော်တွေ့တယ်ဘူကျော်ဆန်ဂရိဟိုတောင်မကြည့်ခဲ့တဲ့ဒီပြည်တော်စုကိစ္စကျွန်တော်တို့လူငယ်တွေဒီအကျွေးကိုဆက်ဖို့လူသေးတယ်ဆိုတာပင်လုံးဖက်ဒရယ်ပြည်တော်စုကိုဖက်ဒရယ်ဒီမိုကရေစီပြည်တော်စုကိုဒီအကျွေးဆက်ဖို့ကြံသေးတယ်ဆိုတာကိုဘုံတကားအဲ့မှာပြောရတာအလွန်ကနေဆဲလာကျော်လောက်ရှိပြီဆိုတော့ကျန်တဲ့ဖွဲ့တွေကောဘာဖြစ်လို့မကြညာသေးတာလဲဘာဖြစ်လို့မပြောသေးတာလဲဒီမှာအခက်ခဲရှိတယ်နော် NLD ကကျွန်တော်တို့ NLD NLD ကအမေစုလမ်းစဉ်အရာတော့ဒါအနာမဒီအကြမ်းဖက်အာဏာဗီဇာရေးလမ်းစဉ်ကိုအမေစုကင်ထားတာဒါအားလုံးသိကြရနော်အခုဆိုရင် NLD မှာပြည်တွင်းမှာထောင်လွတ်ခဲ့တာနော်ဒေါ်ဝင်းမြတ်မြတ်ဒေါ်ဝင်းမြတ်မြတ်မန္တလေးဒေါ်ဝင်းမြတ်မြတ်လွတ်ပြီးနောက်ရုံးချုပ်မှာဆိုလို့ရှိရင်တို့ကဒေါက်တာမျိုးညွတ်ဥက္ကဋ္ဌမြင့်နော်လက်ရှိရှိနေတာကကျွန်တော်တို့ဒုသမရဟင်နရီဘန်တီဒါကျွန်တော်တို့ပြည်တွင်းမှာသူတို့ကတော့ဒီလိုဖုံးဆက်ခွင့်တော့ရချင်မှရမယ်မရချင်မရဘူးသူတို့ထောက်လိုင်းတွေကအပြည့်ဝကြည့်နေပါဒါပေမဲ့သူတို့ဤသူတို့ဟန်နေတော့ဒီမှာအပြင်မှာရှိတာကဥအောင်ကြည်ညွန့်နဲ့ဒေါ်လာဒေါ်မေဝင်းမြင့်နှစ်ယောက်ရှိတယ်နော်လွတ်နေတာကမန္တလေးတိုင်းနော်ပါတီဥက္ကဋ္ဌတူတင်ထိုးဦးရဲ့ကျွန်တော်တို့ကချင်ကဥဝင်ထောင်းကနောက်ဆန်းအင်ဒိုကနောက်ဆန်းတော့လိုက်စားမှရှိဖို့များပါတယ်ကိုတင်ထိုးဦးလည်းလိုက်စားမှရှိဖို့များပါတယ်ဒါသူတို့ချိတ်ဆက်ရှင်းရှင်းရှိမယ်မရှိမရှိဘူးကျွန်တော်ပြောချင်တာတော့စစ်မြေပြင်မဖွင့်တာတော့ထေချပြီအဲ့တော့ foreign like ကကိုနေပြောတဲ့စကားနဲ့ပြောရမယ်ဆိုရင်ကျွန်တော်တို့ပဲရှိတယ်နော်ကျွန်တော်တို့ပဲရှိတယ်အဲ့တော့ကိုမင်းကိုနိုင်ရဲ့မနေ့ကမီဒီယာနဲ့ RFA နဲ့ဆွေးနွေးကမှာကိုမင်းကိုနိုင်ဖြေသွားတယ်ကိုမင်းကိုနိုင်ဖြေသွားတယ်ဘာဖြေသွားလဲဆိုတော့ຫນွေဦးဒေါ်လိုင်းနဲ့ပတ်သက်လို့ကိုမင်းကိုနိုင်ဖြေသွားတယ်ဒီတစ်ပတ်အတွင်းကြည့်ပါတဲ့မကြခင်စီးလုံးညညွတ်နေကြပါပြီတဲ့ဒီတစ်ပတ်အတွင်းကြည့်အရွေးတစ်ခုရွေးမယ်ပေါ့ကိုမင်းကိုနိုင်ပြောရအောင်ဒါဘုန်းကားရဲ့ like ကိုဘုန်းကားနဲ့ပြည်သူနဲ့တွေ့နေတဲ့ဟာကို तू ကြည့်ပြီးတော့ तू ပြောရတာဖြစ်မယ်အမှန်မှ तू ပြောရမှာအဲ့စကားမဟုတ်
तू ब्योमा मा को मेको ने ब्योमे सका दी सका मो चनो बोमे लेने चनो ब्योमे अन्या मा गा अकु पीदू गा ठाउकाने बुनागा ओ ठाउकाने अन्या तपिन लो बुनागा ओ ठाउकाने भमा ले ngui भमा ले लने अन्या तोने सिबे ओ तोने खानदा रा पीले लवाले अकु साइमे ब्योमे सोले दु रिया सा येये वो ओ मसाइये उ मोए ब्या जा री अन्या मा भमा मसी उ चनो टेंदे टेइसिन युआ दै मा शाउ जी दे खैन जिने गा पीजे ने गा शाउ फोक ग्ली ने गा शाउ चक ग्ली ने तो अदा गा सा ने ने तू सोला मसी उ अयान शा दा बी अन्या मा अन्या मा अयान दुखा याउ नी बी अरो पीदू ठाउ खान यों ने दी पीदू ठाउ खान ने दी आ ने मेयाउ लाइन लो लुजा म्यू फया गा दु दप्याइन ने प्वइ बी लो हो मे या रे लु गो दी पीदू आ ने लिन आ ने टाइ लो या मला बमा ले जीसा बमा ले जीसा उ पीदू ठाउ खान ने सोला नगा रो लो दी लु के बमा टाइन दा टट दो नो पीते मो बमा टाइन दा कले री बमा टाइन दा टट दो रे ओ फेडरल पी टोंसु डेमोक्रेसी ओ तवा मे बमा टाइन दा कले री बमा टट दो ली री လူပြိုင်လဲနိုင်ငံတကာမလူကြဘူးเนาะဒီမှာနိုင်ငံတကာအလူငွေမလူကြဘူးမထောက်ပံ့ဘူးလက်နဲ့ရှိတာကအခွန်ကောက်ထားတယ်သူများလူလာရှိထားတယ်နိုင်ငံတကာအလူငွေတွေရှိထားတယ်ဒီမှာစက်ကြီးကောက်အခွန်ကောက်နဲ့ပကဖပအဖမှာအပြည့်ပြည်ကျက်တက်တယ်အတူတူပဲစမိပြီမဖွင့်ဘူးလားဘယ်အတွက်ဒီလက်နဲ့ကိုကင်ထားရလဲဘာကြောင့်ကင်ထားတာလဲကျွန်တော်ကတည့်ပြောတာ NLD အာနာတီဆောက်ဖို့ကျွန်တော်အခုကျွန်တော် NLD တက်တန်း35နှစ်ထောင်းထွက်ပြီးကျွန်တော်အညာဟုတ်လာတယ်ကျွန်တော် NLD မှာစီဂျယ်မလုပ်တယ်ကျွန်တော်အမေကိုကျွန်တော်လိုက်ရနေကျွန်တော်ဆောကျွန်တော်လိုက်နေမှာကျွန်တော်ပြောတယ်အမေ35နှစ်ကျွန်တော်အမေကိုထောက်ခံခဲ့တဲ့35နှစ် NLD တက်တန်း35နှစ်ကျွန်တော်လည်းထောင်ကြပြီအမေလည်းထောင်ကြပြီကျွန်တော်သွားကြည့်နေအမေပြောတယ်ဒီမိုကရေစီဖက်ဒရယ်အရွေးတစ်ခုမရဘူးအမေထောင်ထဲမှာ0 0တော့ -0 မဟုတ် -0 အဲ့တော့အမေကျွန်တော်လက်နက်ကိုင်လမ်းစဉ်ကိုကျွန်တော်ရွေးတယ်ကျွန်တော်ဖက်ဒရယ်ဒီမိုကရေစီကိုသွားမယ်ဘယ်အဖွဲ့အစည်းနဲ့မဆိုကျွန်တော်ပေါင်းတယ်အခုအညာမှာဒီကလေးတွေနဲ့ကျွန်တော်အတူတူတိုက်ပွဲဝင်နေတယ်ကျွန်တော် NLD ကနေစီတမ်လုပ်တယ်ဘာကြောင့်လဲနားလည်သွားမှာဆိုလို့ကျွန်တော်ရှင်းပြမယ်ကျွန်တော်တို့ NLD ရဲ့ပါတီဥက္ကဋ္ဌအမေဒေါ်စန်းစုကြည်ကျွန်တော်တို့တော့ဒေါ်စုပဲခေါ်ဒေါ်စုဟာကမ္ဘာငင်းငယ်နိုဘယ်ဆုကိုရလာဒေါ်စုကနိုဘယ်ဆုရှင်နိုဘယ်ဆုရှင်ပါတီကတနက်ကင်တလားလက်နက်ကင်ပြီးတော်လန်တာလားဆိုရင်ကမ္ဘာဒီမိုကရေစီနိုင်ငံတွေကအဲ့ဒီသတိခွက်ထဲမှာအမေကပဲလက်မျောမှာရှင်းရှင်းလေးပဲကျွန်တော်စီတမ်လုပ်တယ်အမေကျွန်တော် NLD မှာစီတမ်လုပ်တယ်ကျွန်တော်လက်နက်ကင်လမ်းစဉ်ကိုရွေးပြီးဒီလိုပဲအခုအညာမှာတိုက်ချင်တဲ့လွတ်တော်ကိုယ်စားလှယ်ရှိတယ်အညာမှာလူတော်ကိုယ်စားလှယ်20ပတ်ချာလဲရှိတယ်လို့ကျွန်တော်သိကြတယ်အားလုံးပေါင်းလူတော်ကိုယ်စားလှယ်တိုင်းဒေသကြီးပြည်တော်စုအမျိုးသားတရ30ကျော်40တော့ရှိမယ်အဲ့ဒီထဲမှာမှ20ပတ်ချာလဲပဲဒီအညာမှာစကိုင်းမှာရှိတယ်လို့ကျွန်တော်သိရတယ်အဲ့တော့တိုက်ချင်တဲ့ NLD တွေကျွန်တော်တို့စီတယ်မလုပ်လိုက်တော့နက်နက်ကိုင်းမယ်ရင်းမွန်တိုက်မလားနိုင်ထူးအောင်တိုက်မလားမမောင်ဆွေတိုက်မလားအောင်ကျင်ကျုပ်မင်းတိုက်မလားတိုက်ရင်မျက်စိရလို့လေမတိုက်ဘူးမင်းတို့အာနာတိဆောက်ရေးအခွန်ကြီးကောက်ပြီးတော့ထိုင်စားနေမယ်ဆိုရင်မင်းတို့နေခဲ့တော့ဒီကနေ့ကျွန်တော်တို့အားလုံးညီညွတ်နေကြပြီနော်ဘူဆောင်ကဘူနကာအားလုံးကညီညွတ်ရှိတယ်အခုပကဖကနေထွက်လာတဲ့အဖွဲ့တွေတိုက်ရင်တွေကနေထွက်လာတဲ့အဖွဲ့တွေကအားလုံးကမောင်ဆောင်ကစီမှာရှိတယ်ဘူနကာစီမှာရှိတယ်ကျွန်တော်တို့လိုအပ်တာကြည်စံပဲတနက်နဲ့ကြည်စံပဲလိုအပ်တယ်လူဝေအားအပြည့်စုံရှိပြီမကြခင်ကျွန်တော်တို့အညာမုတ်စီကျော်စစ်စင်ရေးစင်ရပြီဒါဒီနေ့ဆိုရင်ဝမ်းနေစရာကြီးဗျာဒီထဏောင်းတော့ရွာထဏောင်းတော့ဆိုတာကျွန်တော်ဒီတောဘူးနာပေါ့မေဒီနီယာပြဿနာဖြစ်တဲ့တောဘူးနာမှာလက်လက်ကြီးနဲ့ကြားလို့သားမိနေရဒါဒီနေ့ပဲနော်ဟိုရက်တွေကလည်းဖြစ်ခဲ့ပြီးပြီဟိုရက်တွေကလည်းဖြစ်ခဲ့ပြီးပြီနော်ခံပတ်ကနန်းရွာမှာဘာမှမလုပ်နိုင်ခိုင် PDF တွေတင်းနေစင်ပွဲလို့ကျွန်တော်တို့အဲ့လိုသတင်းကြားဒီမှာအဲ့လိုဖြစ်ပြီးနိုင်ဆိုရင်ဟိုလက်ရကုံစဖြစ်တဲ့ကကျွန်တော်တို့ထောင်ထဲမှာလက်ရကုံမှာစဖြစ်တယ်ငောင်ပင်လာပေါ့နော်တပင်းအဲ့ဒီမှာ85ရာခိုင်နှုန်းစုမှုနယ်မြေဖြစ်ပါပြီဆိုတော့ဟိုအန်ယူဂျီကနေပြီးတော့ဟိုဘက်ကနေអော်တဲ့ခါကျတော့ပထမစစ်ကြောင်းက2ចောင်းနဲ့ရှိကြတယ်အဲ့ဒါလည်းអော်ပြီးတော့နောက်ရကျတော့စစ်ကြောင်း6ចောင်းဖြစ်လာတယ်အဲ့ဒီချိန်မှာတီတာဆန်းလာတဲ့ចောင်းတစ်ចောင်းမှတရားခေါင်းနေဟိုကလင်းလဲလာတော့ကားနဲ့မောင်းပြေးတာအန်ယူဂျီကអော်လိုက်တယ်ဆိုတိုင်းပြည်သူကသိရတယ်ပစီကြီးလည်းပကဖာယုံအန်ယူဂျီကပွဲလုပ်ပြီးဆိုတော့ねပြည်သူကသိရတယ်အခုဖြစ်တဲ့ခမ်းပတ်ကနန်ရွာတင်းနှင်းစင်ပွဲဆိုတော့ကျွန်တော်တို့ကြားပြီအန်ယူဂျီကလေဘဝကနေတိုက်ဆောက်ပြီးတော့မှနော်သူတို့ပြောတိုင်းပြောတိုင်းအညာတည်ချင်းစိုးနေကိုတည်ရတာအခုကောလင်းမြေပြင်ပန်ကျွန်တော်ဟိုးပဲလိုက်မှပြောတယ်ဒါမှဖြစ်သင့်ဘူးစောရဲတော့သူတို့ကတော့ online ပန်ပေါ့ဒါပေမဲ့ကောလင်းကိုတုံးချပြီးမြေပြင်ပန်ဆိုတော့နောက်ရက်ဝင်းသူကနေအမြောက်ကြီးနဲ့ထူတော့ဈေးထဲမှာကြပါလေ6ရောက်နေတာနော် NUG အညာနဲ့ပတ်သက်ပြီးအညာသူအညာသားတွေကိုအသလွတ်သိအောင်ပဲလုပ်နေတာနော်သူတို့ကြတော့အခုလက်နဲ့တွေအပြည့်ရှိပြီးတော့ပါစစ်မြေမဖွင့်ဘူးစစ်မာပြီးတော့မဖွင့်ဘူးကျွန်တော်ဒီညီနောင်သုံးပေါ့သူတို့ကြင်ညာချက်ထုတ်သေးကိုကကျွန်တော်နားထောင်နေတာ။ကရင်ကဘယ်လိုစောက်ွက်ထုံးဝင်လဲပြောတယ်။အဲ့နောက်ပိုင်းမလုပ်လာမလဲကျွန်တော်အညာမှာစောင့်ကြည့်နေတာ။ဘာမှမလို့ကျွန်တော်တို့မှာကျွန်တော်တို့ပဲရှိတယ်။ကိုနေစကားနဲ့ပြောရင်ကျွန်တော်တို့မှာကျွန်တော်တို့ပဲရှိတယ်။အခုငကားကိုဝိုင်းထောက်ခံနေကြတယ်။စကိုင်းတိုင်းတစ်တိုင်းလုံး
မွေးမရှိဘူးအကုန်လုံးကမွေးနေကြပြီအကုန်လုံးက၃နှစ်တိတိတောက်ခဏလာအကုန်ဆင်းရဲကုန်ကြပြီနော်မွေးရှိတာကအဲ့ဒီအခွန်ကောက်လို့ရတာလေကဘာပေးတဲ့အလူတန်းနဲ့ NLD တွေလက်ထက်မှာ NLD အမှတ်တွေလက်ထက်မှာအဲ့တော့ကျွန်တော်ပြောချင်တာတိုက်ပါလားတိုက်ရင်တတိရှိရှိကျွန်တော်လို NLD မှာစီတယ်မလုပ်လိုက်တော့စင်ပြင်းပြင်းကိုခင်ဗျားတို့ဆင်းရဲတော့မတိုက်ဘူးဆိုရင်လည်းကျွန်တော်တို့ကဆက်သွားမယ်နော်မကွေးတိုင်းသခိုင်းတိုင်းမန္တလေးတိုင်းနော်ဗမာတွေမောင်ဆောင်ကသွားချင်တဲ့ဗမာပြည်နယ်ရှိတင်လားဗမာတပ်တော်ကြီးနော်နာမည်ဖက်ဒရယ်ပြည်တော်စုတပ်မတော်ကြီးမှာဒါအုတ်မြစ်ချပြီးသားဖြစ်ပြီအုတ်မြစ်ချပြီးသားဖြစ်တဲ့ဒီဗမာတပ်မတော်မောင်ဆောင်ကမောင်နှံကားတို့နော်ထောက်ခံရင်ကျွန်တော်ပြောချင်တာကိုမင်းကိုနိုင်ကိုနေရလိုက်เนาะဒေါက်တာဆာဆာတက်ဦးကခေါင်းဆောင်ကိုမင်းကိုနိုင်တက်ဦးကခေါင်းဆောင်မြန်မာပြည်သူတန်တန်တလျာเนาะ 56.2 သန်းအကုန်လုံးထောက်ခံတဲ့ကိုမင်းကိုနိုင်ကျွန်တော်စီနီယာပါဒါတည်တော်ကြောင်းတိုင်းမှာကျွန်တော်တွေ့ခဲ့ဘူးလေကျွန်တော်စီနီယာเนาะခင်ဗျားပြောရမှာနောက်တစ်ပတ်အတွင်းစောက်ကြည့်ပြည်သူကညင်ညွတ်နေပြီခင်ဗျားပြောရမှာအဲ့စကားမဟုတ်ဘူးဟာအကိုကပြမင်းကိုအညာကနေမြေပြင်ကနေပြောမှာခင်ဗျားပြောရမှာเนาะနံပါတ်1ကိုမင်းကိုနိုင်နံပါတ်2ဒေါက်တာဆာဆာခင်ဗျားတို့နေ့ရောက်ပြောရမယ့်စကားတခွန်းနဲ့ရှိတယ်နွေဦးတော်လိုင်းရေးတက်ဦးမှာမောင်ဆောင်ကမောင်နှကားလုံးဝထောက်ခံတယ်ဒီတခုမှပြောလိုက်နွေဦးတော်လိုင်းရေးကအညာပြီးသွားလိမ့်မယ်ထပ်ပြောမယ်ကိုမင်းကိုနိုင်ဒေါက်တာဆရာခင်ဗျားတို့ပြောရမယ့်အဓိကစကားတက်ဦးကမောင်ဆောင်ကကိုထောက်ခံတယ်တက်ဦးကနှကားကိုထောက်ခံတယ် BBL လေးကိုဗမာတက်တော်ကိုထောက်ခံတယ်ဒါပြောတာနဲ့အညာနွေဦးတော်လိုင်းရေးရိတ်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 နဲ့တက်သွားလိမ့်မယ်အလူရှင်တွေသူ့ဘက်သူဝင်လာလိမ့်မယ်ကျွန်တော်ခင်ဗျားတို့ဒီတခုမှပြောချင်တယ်ဒီဒီမဲ့ကျွန်တော်လိုက်ကိုဒီကုန်းချုပ်ပါတယ်